ช่วยเหลือเจ้าหน้าที่ได้อ่ะเนาะอมิช่วยซุ้มရှင်กันอ่ะอันนี้เนี่ยซุ้มရှင်กันอมิยังရှင်กันมั้ยเลยเนาะกูอมิနိုင်ငံกูเปลี่ยนลาจินหน้ามาเว้ยตั้วพี่เอาลงเลยสรว่าก็คลีดิก็เปี่ยวลูกตั้วลงมีได้เลยสรเตี่ยวมาไม่ชื่อหรอกกูเนี่ยมีดาวซาวไว้นี่ด้วยด้วยชุซุไอ้เนี่ยปองพี่หลองตั้วจ๋าเลยเฮ้าแต่มะล่ะอะไรမျိုးพอตั้วจ๋าเลยเอตะเกเรนอะลูกพอဖြစ်လာပြီဆိုလို့ရှိရင်ကိုမိဘရှိပဲပြောင်းရင်ရမှာပဲလေဒီအမေနိုင်ငံတော်ကြီးဆိုတာလည်းကိုရဲ့မိဘအိမ်လေเนาะကိုအမေမမဟုတ်ဘူးဒါကြီးကလည်းမြန်မာပြည်ဆိုတာလည်းကိုရဲ့အမေမြန်မာနိုင်ငံလေဆိုတော့ပြောင်းလာကြင်ရမှာပေါ့ပြောင်းလာတဲ့လူကိုကြိုးကြိုးပါဒါပေမဲ့ပြောင်းလာတဲ့ကလေးတွေကတော့ဒီကျမရဲ့ဝန်ကြီးဌာနကချမှတ်ထားတဲ့အချက်လက်တွေအတိုင်းဆောင်ရွက်ရှာဖွေလေးတွေလုပ်ပြီးတော့မှလူကြီးတွေချမှတ်ထားတဲ့စီကောက်ကိုလိုက်နာပေးဖို့ပါပဲဘသူပဲပြောင်းလာလားအတူတူတော့ကြိုးကြိုးပါတယ်ကလေးတွေကကြတော့သူတို့ကြောက်လို့ပါသူတို့နားမလဲလို့ပါသူတို့ဘာမှလုံးမမဟုတ်တာနော်ဒီ14ရက်အတွင်းမှာခဏလေးပေါ့နော်ခဏတာလေးဒီ14ရက်လေးမှာလူကြီးတွေချမှတ်ထားတဲ့စီကံအတိုင်းမှာနေမယ်သူတို့နေခိုင်းတဲ့နေရာလေးမှာနေမယ်သူတို့ကျွေးမွေးတဲ့အစားအသောက်တွေစားမယ်အေးအေးဆေးဆေးအေးအေးချမ်းချမ်းလေးနဲ့နေရုံပဲလေအဲ14ရက်ပြီးလို့ရှိရင်ကိုယ့်အိမ်ကိုပြန်လို့ရတာပဲအဲ့တော့ကလေးတွေလည်းမကြောက်ကြပါနဲ့တောင်ကျော်ရေကျော်တွေလည်းမလာကြပါနဲ့ချောင်းနေမြောင်းနေလည်းပို့ပြီးတော့မလာပါနဲ့ပို့ပြီးတော့အန်ဒီရဖြစ်ပါတယ်တချို့ဆိုလို့ရှိရင်အခုလောလောဆယ်မှာရောက်လက်စနေရဆိုအေးရောက်လက်စနေရကနေတဖောမှမခေါ်ပဲနေနေလိုက်အဲ့ဒါပို့ပြီးတော့မှကိုယ့်အတွက်အဆင်ပြေမယ်လို့ထင်နေပေါ့နော်တကယ်လို့လုံးဝသူတို့အတွက်အခြေအနေကဟလာစားစရာလည်းမရှိသူတို့လက်ထက်မှာလည်းဖြတ်မရှိရောဆိုလို့ရှိရင်တော့ပြန်လာမယ်လေကိုယ်နိုင်ငံအောင်ပဲကိုယ်ပြန်လာမှာပေါ့ဒီကနေပြီးတော့မှအကုန်လုံးလုပ်ပေးမှာလေဒါကတော့တမီးရဲ့ယောဂဆိုတာကတော့ဒီယောဂကလည်းကူးဆက်တတ်တဲ့ယောဂဖြစ်တဲ့အတွက်ကူးဆက်မှာပဲလေဒီလိုမကူးဆက်အောင်နောက်ထပ်လူတွေကိုလည်းမကူးဆက်အောင်မပြတ်ပွားအောင်ဒါနိုင်ငံတော်အတိုင်းအတာပုံပုံအစဟလာဘယ်လိုလဲဆေးရမယ်ဆိုတာတော့မှလုပ်ပြပေးထားတာပဲအဲ့တော့လိုက်နာပါကျင့်သုံးပါမှတ်သားပါပြီးလို့ရှိရင်လူကြီးတွေပြောတဲ့အတိုင်းတော့တော်တော်မသိတိုင်းနာပါအဲ့ဒါဆိုလို့ရှိရင်တော့အန်ဒီကင်းမယ်